ပရိသတ်များအားလုံးမင်္ဂလာပါရှင်ဝိုင်းဆော့ဘာမာချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ပရိသတ်တွေအတွက်တင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းအကြောင်းအရာတွေကတော့လေဆိပ်ရှိတဲ့မြို့တွေကိုသိမ်းမိုင်းနိုင်ရင်လက်နက်တွေချက်ချင်းရောက်လိမ့်မယ်လို့ဒေါက်တာဆဆပြောတဲ့သတင်းပြူကောင်းဆောင်နေမှာတဆွဲထားတဲ့စစ်တပ်ကိုဒရုန်းဖြင့်ပုံကျဲပြီးအိမ်ထဲမှာထွက်ပြေးလာသူများကိုစောင့်
ချောင်းဝင်းကားကိုခရိုင်ပီဒီအက်ဘူပေါင်းတပ်ဖွဲ့ကဖမ်းဆီးပြီးအရက်နှစ်ပြားများကိုဖျက်ဆီးခြင်းလင်းနေတဲ့တွင်စားနေတဲ့တွင်ချောင်းအားတွေကိုတင်ဆက်ပြီးတော့မှဖြစ်ပါရဲ့ရှင်လေးစိတ်ရှိတဲ့မျိုးတွေကိုသိမ်းမိုက်နိုင်ရင်လက်နက်တွေချက်ချင်းရောက်လာမယ်လို့ထောက်တာဆဆပြောတဲ့တွင်ချောင်းအားလေးကိုပထမဆုံးတင်ဆက်ပေးချင်ပါရဲ့ရှင်အရေးကြီးတဲ့မျိုးတွေကိုသိမ်းမိုက်ပြီးလေးစိတ
ဒီနေ့ကတော့ဒေါက်တာဆာဆာကပြောကြားလိုက်ပါတယ်။ဩဂတ်လ12ရက်နေ့ကပြုလိုက်တဲ့ဒေါ်လန်ရေးထားဖို့တာမိုင်းသူဆိုတဲ့ဒေါ်လန်ရံမုံငွေရှာဖွေပွဲစကားဝိုင်းမှာဒေါက်တာဆာဆာကအခုလိုအတည်ပြုကြားခဲ့ပါတယ်။ဒါပြင်ယူကရိန်းနဲ့မြန်မာကွာခြားချက်ဟာနေမြေထိန်းချုပ်မှုသာဖြစ်ပြီးရန်ကုန်မြို့ကိုတိမ်မိုက်နေတဲ့နေကြရင်လက်နက်တွေမိုးရွာတယ်လို့ရွာလိမ့်မယ်ဆိုတာခရီးပေးနိုင်တယ
ကျွန်တော်ကရီပေးတယ်အရေးကြီးတဲ့မျိုးတွေကိုသိမ်းမိုင်းနိုင်တဲ့တနေ့ကျရင်လက်နက်တွေကမိုးရွာသလိုရွာလိမ့်မယ်ဒါကတော့ကျွန်တော်ကရီပေးတယ်အရေးကြီးတဲ့မျိုးတွေကိုသိမ်းမိုင်းနိုင်ပြီးကျွန်တော်တို့မှာလေးစိတ်တစ်ခုနှစ်ခုလောက်ရှိနိုင်တဲ့နေ့ကျရင်လက်နက်ကချက်ချင်းပဲအဲဒီနေ့မှာရောက်မယ်ဆိုတာကရီပေးလို့ရတယ်လို့ပြည်ထောင်စုဝန်ကြီးဒေါက်တာဆာဆာကပြောပါတယ် NUG ကပြည်သူ့ကာကွယ်တပ်ဖွဲ့တွေအားလုံးကိုလက်နက်တဆင့်မပေးရသေးပေမယ့်နိုင်ငံတော်မှာဒေသကာကွယ်တပ်ဖွဲ့တွေကကိုနီကိုဟန်နီမျိုးစုံနဲ့စစ်ကောင်စီတပ်ကိုတော်လှန်တိုက်ခိုက်နေကြတာပဲဖြစ်ပါတယ်ရှင်ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကြောင်းအရကတော့ဖြူကောင်းဆောင်နေတွင်တဆဲထားတဲ့စစ်တပ်ကိုဒရုန်းဖြင့်ပုံကျဲတိုက်ခတ်ပြီးအိမ်ထဲမှာထွက်ပြေးလာသူများကိုစောင့်ကြည့်ပစ်ခဲ့
ပြည်ထွက်လာတဲ့စစ်ကောင်စီတပ်မှာခုနှစ်ဦးသေဆုံးသွားကြောင်းတဆဲပါကပါကယနေ့ဩဂတ်စ်လ15ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။အင်ကုတ်ကရွာရှိမြောက်ဘက်ပြူကောင်းဆောင်နယ်မှာတဆဲထားတဲ့စစ်ကောင်စီတပ်နဲ့ပြူစော်ဒီမြောက်ယနေ့နက်နက်ရှင်နိုင်၄၅မိနစ်ခန့်မှာဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ကြောင်းဖော်ပြထားပါတယ်။ အဆိုပါဘုံဒီကျဲတိုက်ခိုက်ခံရခြင်းကြောင့်အပြင်သို့ပြစ်ထွက်လာတဲ့စစ်ကောင်စီတပ်နဲ့ပြူမြောက်ကိုတဆဲပါခါဖားနဲ့ရွှေဘုံခရိုင်တရင်ချပီကေဘီတပ်ဖွဲ့စားတဲ့တော်လိုင်းပူပေါင်းဖွဲ့မှပြစ်ခတ်တိုက်ခိုက်ရာစစ်သားနဲ့ပြူခွနဲ့ဦးထံမင်းနဲ့တည်ဆုံပြီးအများပြဒဏ်ရာရသွားကြောင်းထုတ်ပြန်ထားပါတယ်။အထက်မှတိုက်ခတ်မှုတွင်ဂျမတ်စစ်ကောင်စီတပ်မှပြစ်ခတ်သောလက်နက်ကြီးတွေရ
ကြည်ရွာနေ၌ချောင်းဆောင်ရွာများမှာတိုက်ခိုက်မှုများလှုပ်ဆောင်ခဲ့ရာစစ်သားနှင့်ပြူစစ်ရှိဦးထက်မင်းနဲ့တင်းဆောင်ပြီးလက်နက်ခဲယမ်းချိုးပါတင်းစီရရှိခဲ့ပါတယ်ရှင်ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကြောင်းရာကတော့အင်းတော်မှာစစ်တပ်ပိုင်းမြန်မာပြည်ဟာတကုံမီယာနဲ့အက်ဒမန်ကိုရံမြတင်လာတဲ့ချောင်းဘင်းကားကိုခရိုင်ဗီဒီယိုဘူပေါင်းတပ်ဖွဲ့ကဖမ်းဆီးပြီးအရင်နဲ့ပြည်
ပြည်ထောင်စုကဒေါက်တာဒင်လာတဲ့ချောင်းပင်ကကိုခရိုင်ပီဒီအဖွဲ့ပေါင်းတပ်ဖွဲ့ကဖမ်းဆီးပြီးအရန်နယ်ပြည်အများကိုဖြည့်ဆည်းရှင်းလင်းလိုက်ကြောင်းအင်တော်ရေဗော်လူရှင်းကသတင်းထုတ်ပြန်ခဲ့ပါတယ်။ဩဂတ်စ်လ12ရက်နေ့နဲ့29ရက်ကအင်တော်ကြောင်းကိုလမ်းမိုင်းတွင်စစ်ဆေးနေစဉ်မန္တလေးမှအင်တော်ဘက်သို့ချောင်းပင်ကပြင်းတင်ဆောင်လာသောစစ်တပ်ပိုင်းမြန်မာပြည်အားတရားရှိစေပါအက်ဒမ
Yavare. စေအောင်စုပိုင်းထုတ်ကုန်များကိုအင်းတော်မျိုးနယ်လမ်းမတွင်တာစီဖြစ်စီသွားမည်ဟုခရိုင်ပီတီအေဘူးကတဖွဲ့ကသတိပေးထားပါတယ်ရှင်ဆလဘီတင်ဆက်ပေးမဲ့သတင်းကြောင်းအရကတော့စကိုင်းတပိတ်ခေါင်းဆောင်ကိုဝေမိုးနိုင်ထောင်နဲ့စနစ်ချမှတ်ခံရပြီးចောင်းသားခေါင်းဆောင်လေးကိုထောင်နဲ့များချမှတ်နိုင်ငံရေးစဉ်းစားကြောင်းသားများထောင်ပြောင်းရွှေ့ခံရတဲ့သတင်းကြောင်းအလီကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်ရှ
ဩဂတ်စ်လ၁၂ရက်နေ့မှာကျန်းဖက်ဆီကောင်းစီရဲ့မုံရထောင်းတင်တရားဝင်ကကိုယ်ဝေမုံနိုင်ကိုထောင်နဲ့ဆင်းနှီးချမှတ်ခဲ့ခြင်းဖြစ်ပြီးလက်ရှိတွင်ခြားသောပုံမှန်များဖြင့်ဆက်လက်တရားစွဲဆိုထားကြောင်းသိရှိရပါတယ်။မုံရထောင်းတင်တရားရုံးကပုံမှန်ငါငါအမှုငါမှုကြွယ်ဆင်းနှီးချမှတ်လိုက်တာပါ။တခြားပုံမှန်တွေနဲ့လည်းဆက်ပြီးတရားစွဲဆိုထားပါတယ်လို့
ကိုဝေမိုးနိုင်၏မိတ်ဆွေတို့ကပြောပါတယ်ကိုဝေမိုးနိုင်ကိုလူသက်မှုတဘာဝဘေးအနေဆရာဦးရေပြင်အခြားသောပုံမှန်များစွာဖြင့်ဆက်လက်တရားစွဲဆိုထားကြောင်းသိရှိရပါတယ်အလားတူဘာသာတရားဖွဲ့ချုပ်ဘိုလ်မှုဆောင်ဖွဲ့ကိုတက်တန်ဟုဇူလိုင်လ20ရက်နေ့1953တွင်တရားရုံးကထောင်နှင့်ချောင်းနှင့်ထို့တူရှေတနာဘုံတက္ကသိုလ်ကျောင်းသားများတက်မကဘာသာတရားဖွဲ့ချုပ်တပိတ်ကောင်းဆောင်ကိုမြတ်သူဩဂတ်စ်လ4
အစီအကံပညာသပိတ်ကော်မတီ PGESC ဆရာနိုင်တီဟာကျော်နေတူဩဂတ်လ၁၀ရက်နေ့ကဥပဒေထောင်ရင်တရားရုံးကမြက်ွယ်ထောင်နဲ့တုံနေစီချမှတ်လိုက်ကြောင်းသိရှိရပါတယ်။ထို့ပြင်ဆရာနာချင်းစန်းကြီးဆန္ဒပြမှုကြောင့်ဖန်စီထိန်းသိမ်းခံရရသောမုံရပညာရေးကောလိပ်ကျောင်းသားများတက်မကကိုတုထဆူကိုလည်းကျမ်းမျိုးထောင်မှတာဝတီထောင်တို့ထပ်မှပြောင်းရွှေ့ခဲ့ကြောင်းဘာသာသားများဖွဲ့ချုပ်ထံမှသိရှိရပါတယ်။တာယာဝတီထောင်ပြောင်းရွှေ့ခံရသောကိုတုတဆူဟာအင်းစိန်ထောင်မှကျမ်းမျိုးထောင်တို့ပြောင်းရွှေ့ခံရရပြီးယခုမှကျမ်းမျိုးထောင်မှတာယာဝတီထောင်တို့ထပ်မှပြောင်းရွှေ့ခံရခြင်းဖြစ်ကြောင်းသိရပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကြောင်းအရကတော့ပေါမဆေးဥစုမိုင်းဆွဲခံရပြ
ပါတယ်ရှင်။ဒီနေ့ညနေပိုင်းကမိုင်းဆွဲတိုက်ခိုက်ခံရတယ်လို့သိရပါတယ်။မြန်မြုန်နယ်တောင်ပိုင်းကိုဦးတည်ပြီးစစ်ကြောင်းထွက်လာတဲ့စစ်ကောင်စီတပ်သားတရ၅၀ဝန်းကျင်ကိုပေါင်မြုန်နယ်ကန်သိရွာနယ်ထမကုန်းရွာကြားမှာမိုင်းဆွဲတလုံးနဲ့တိုက်ခိုက်ခဲ့တာလို့မြန်မြုန်နယ်ပြည်သူ့ကော်မတီတမရမှာဗိုလ်လက်ရာကပြောပါတယ်။ဒီနေ့ညနေ၄နာရီမိနစ်50လောက်မှာတောင်ပိုင်းကနေကန်သိရွာကြားမှ
ညမျိုးနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့နဲ့ပေါင်ဒေသခံကာကွယ်ဖွဲ့တွေကပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ပြီးထိတိုက်ခိုက်မှုကြောင့်စစ်သား၄ဦးသေဆုံးပြီး၂ဦးထဏ်ရာရရှိခဲ့တယ်လို့လဲဆိုပါတယ်။ဖြစ်ခဲ့တဲ့ဩဂတ်စ်လ၆ရက်မနက်9နာရီခွဲလောက်ကလည်းညမျိုးနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့တရင်တက်ကဦးဆောင်ပြီးမောင်မိတ်ဖွဲ့တွေနဲ့ပူးပေါင်းကတွဲမရွာကပြူစော
ရှင်နေကတဲ့ရင်ကြောင်းအလေးတွေကိုဆက်လက်တင်ဆက်ပေးအောင်ပါမို့။စောင့်မျှော်ကြည့်ရှုနာစဉ်အားပေးကြပါအောင်ရှင်။အားပေးကြတဲ့ပရိသတ်တယောက်ရှင်စီကိုလည်းကျေးဇူးထူးတင်ရှိပါရယ်ရှင်။